ညီမတွေငယ်မဆိုင်ရာအလုပ်ရုံလုပ်ငန်းတွေမှာရှင်နေမြုံနယ်မှုတွေလောက်ကင်နေတဲ့နိုင်ငံသားသားလုပ်ငန်းရှင်တွေအနေနဲ့အလုပ်ရှင်အလုပ်သမားဥပဒေကိုလေ့လာဖို့လိုအပ်ပြီးအလုပ်သမားများအနေနဲ့လည်းကိုယ်တိုင်လေ့လာဖို့လိုအပ်တယ်လို့ရခိုင်တိုင်းသားရေးအဝန်ကြီးဦးစောအီမောင်ကပြောပါတယ်။ အလုပ်ရှင်အလုပ်သမားတွေပတ်သက်တဲ့ဥပဒေတွေကိုပြဋ္ဌာန်းထားပြီးရန်ကုန်တိုင်းမှာရှိတဲ့အလုပ်သမားတွေကိုအသိပညာပေးမှုတွေတန်တန်းတွေကိုအတက်နိုင်ဆုံးလှုပ်ဆောင်နေတယ်လို့ဦးစောအေးမောင်ကအခုလိုပြောပါတယ်။ကျွန်တော်တို့အလုပ်သမားအလုပ်ရှင်တွေပတ်သက်လို့အလုပ်ယုံတဲ့ပတ်သက်လို့ဥပဒေတွေအများကြီးပြဋ္ဌာန်းထားပါတယ်။ဥပဒေပြဋ္ဌာန်းပြီးလို့ရှိရင်ပြန်ထမ်းမှလည်းထည့်ထားတယ်။သတင်
လာအလုတ်သမားဒီပင်လေးရင်အဲ့ဥပဒေကိုလေးလာဖို့လိုတယ်နောက်ကျွန်တော်တို့ဒီရန်ကုန်တိုင်းဒေသကြီးမှာရှိတဲ့အလုတ်သမားအလုတ်ယုံစစ်ဆေးနဲ့အလုတ်ယုံနဲ့အလုတ်သမားစစ်ဆေးဦးစီးဌာနအလုတ်သမားညွှန်ကြားမှုဦးစီးဌာနကလည်းစနေတနင်္ဂနွေတိုင်းအလုတ်သမားတွေကိုအများရန် awareness ပေးနေတယ်เนาะကျွန်တော်သင်တန်းတွေပေးနေတယ်အဲ့တော့ဟိုတန်းနိုင်ဆုံးတော့လုပ်နေတာပဲဒါပေမဲ့ရန်ကုန်တိုင်းဒေသကြီးမှာအလုတ်သမား3သိန်းလောက်ရှိအားလုံးစီတော့မရောက်နိုင်သေးဘူးအဲ့တော့ဒါတော့အတက်နိုင်ဆုံးတော့ကျွန်တော်တို့ပညာပေးနေပါမြန်မာနိုင်ငံကိုရွှေနှိမ့်မြုံနယ်မှုဝင်ရောက်လုပ်ကင်နေတဲ့နိုင်ငံသားလုပ်ငန်းရှင်တွေအနေနဲ့တေချာလေ့လာပြီးမလေ့လာတဲ့သူတွေလည်းရှိနိုင်တယ်လို့ရန်ကုန်ဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါက်ဆန္ဒမင်းကပြောပါရယ်မြို့နယ်တိုင်းမှာအလုံသမားအစည်းအရုံးတွေရှိပြီးအဲလိုမလေ့လာတဲ့သူတွေကိုအသိပညာပေးမှုတွေလှုံ့ဆော်ပေးဖို့အလုံသမားအစည်းအရုံးတွေမှာတာဝန်ရှိတယ်လို့ဒေါက်ဆန္ဒမင်းကပြောပါရယ်ရန်ကုန်ဒေသကြီးမှာအလုံရှင်အလုံသမားနဲ့ပတ်သက်တဲ့ကော်မတီမရှိသေးပဲစီမံကိန်းနဲ့စီးပွားရေးကော်မတီကအများဆုံးတာဝန်ယူဖြည့်ရှင်းရတာဖြစ်တယ်လို့ဒေါ်ဆန္ဒမင်းကအခုလိုပြောပါတယ်။အများစုနဲ့ဂျပန်လူမျိုးခြုံပြောရမယ်ဆိုရင်တော့သူတို့ကတအားလိုက်နာတယ်။အဲဒါပေမဲ့တချို့တွေမလိုက်နာတဲ့နိုင်ငံသားတွေရှိကောင်းရှိမယ်။ဒါပေမဲ့ဒါတွေအလုံးကိုမလေ့လာထားတဲ့ဟာဆိုတာကခုနအလုံရှင်တယောက်ပြောသွားပါတယ်။ဟလာဟိုဟိုပထမဦးဆုံးတုန်းကပေါ့နော်စစ်စိုးကလက်ထက်တုန်းလေးကဝင်ရောက်လုတ်ကင်နေတဲ့ဟလာဒီဟိုလို့လို့အလုတ်ကင်ရရှိရေးကျမတို့တိုင်းပြည်မှာစီးပွားဖြစ်ရေးဆိုတဲ့ဟာဘို့ဟိုဇောင်းပေးတဲ့အခြေအနေတုန်းကဝင်လာတဲ့အလုတ်ရှင်တွေလည်းဖြစ်ကောင်းဖြစ်ပါမယ်အခုနောက်ပိုင်းဝင်လာတဲ့အလုတ်ဟိုဒီရင်းနှီးမြုပ်နှံမှုလုပ်မဲ့လူတွေအားလုံးကတော့ဟလာဒီဘာလို့လဲဆိုကျမတို့မြန်မာနိုင်ငံမှာဟလာအလုတ်သမားဆန္ဒပြမှုတွေကမကြာခဏဖြစ်နေတယ်ဆိုတဲ့ဟာကကမ္ဘာစာမျက်နှာပေါ်မှာအကုန်လုံးတွေ့ထားပြီးသားပါဒါကြောင့်မလို့မြန်မာနိုင်ငံဝင်လာတယ်ဆိုလို့ရှိရင်သူတို့အနေနဲ့ကတော့တည်တည်ချာချာအားလုံးကိုလစ်လာတယ်ဒါပေမဲ့မလစ်လာတဲ့ဟာတွေလည်းမရှိဘူးလို့တော့ကျမမပြောနိုင်ဘူးရှိကျင်တယ်ရှိပါတယ်ဒါပေမဲ့အဲ့လိုရှိရဆိုရင်ဟလာသူတို့တွေကိုတိအောင်လုပ်ပေးဖို့ကအလုတ်သမားစီယုံမှာတာဝန်ရှိတယ်လို့ကျမပြောချင်တယ်မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုဝင်ရောက်လာတဲ့နိုင်ငံသားသားလုပ်ငန်းရှင်တွေအနေနဲ့အလုတ်ရှင်အလုတ်သမားဥတွေကိုလေ့လာဖို့လိုအပ်ပြီးဆက်ရုံအလုတ်ယုံတွေမှာအလုတ်သမားအဖွဲ့အစည်းဖွဲ့စည်းခွင့်မပေးပါကအရေးယူဆောင်ရွက်မှုများလှုံ့ဆော်နေတယ်လို့သိရပါတယ်အလုတ်ရှင်အလုတ်သမားဥပဒေကိစ္စရပ်နဲ့ပတ်သက်ပြီးဒေသန္တရအလိုက်ထုတ်ဖို့လိုအပ်ပါကပြည်ထောင်စုလွှတ်တော်ကပြဋ္ဌာန်းတာဖြစ်ပြီးရန်ကုန်တိုင်းဒေသကြီးရဲ့ဒေသန္တရဥပဒေကိုပြည်ထောင်စုလွှတ်တော်ကပဲပြဋ္ဌာန်းတာဖြစ်တယ်လို့သိရပါဗျာ။